you need metal detector too. How do you send it? How do you need a center where you got it, no? Yeah, they are going to be like that, no? Yes, they are going to be like that. Then I eat him, ah. We do hope you need that, yeah. Oh, you are less a big guy.
ไอ้สุขเนี่ยตัวญาณแล้วตรงแต่ตาแล้วตรงแต่ไอ้ตัวตุนะกูอาบิอยู่ไล่ตาวะนะโดนซะเนาะเรียนซะมวยเลยครับเว้ยไล่ล่ะตัวเราดิฉิงโนอ่ะปกติมายกชิงอยู่ได้เลยครับเว้ยไอ้ยกชิงนี้กูทนญีได้นี้แท้จริงอาจีจีก็เลยอยู่ล่ะนี้แท้จริงอยู่ล่ะแล้วไอ้นี้แท้จริงเนี่ยทนไปแล้วครับมันโดนไม่อ่ะมาไอ้จัดแท้ๆอย่างเงี้ยเราทุกอย่างไอ้พวกนี้อ่ะตรงนี้ก็มาเลยเว้ยตัวเสียชินเดียวเนี่ยขึ้นไปแล้วตัวหลุดขัดอ่ะป่ะเนาะแล้วเดี๋ยวตัวนี้ก็หนีลงก็เนาะอู้ตัวตัวမျိုးเนี่ยอะไรไอ้ทีวีก็ถูกกัดแล้วไอ้ทีวีก็ที่กัดเนี่ยชาเนมาหลุดนี่แหละมีเนี่ยจะมีชื่อไอ้มีเนี่ยตะเนียมาတော့ตัวไอ้มีเนี่ยเอาดูไปไล่အဲ့တော့ရရအဲ့ဒီအနေကိုခွင့်ပေးတာပေါ့ဗျတရားကျော်ရဒီပိဋကရဲ့တရားတွေပေါ့နော်ခုမေတော့ကျွတ်တော့လည်းကြားနေရတယ်ဟောသူတောင်းကလည်းခေါင်းလိုက်တာအဲ့လိုလူဟဲအောင်မိပါတယ်သူတရားရဲ့ဒီတော့သူအောင်ပေါ့နော်ပါတယ်ဒီလေတာဝတမဝတမဝတမဝဘာကာဝဟုတ်လားဘုဒ္ဓဘာလို့ဤချုပ်ရာနေရာအဲ့ဒါမိတော့မိလျာဒီတိုင်းငိမ့်နေကြပါသေးသည်နေပါရဲ့တော့အလိုအားနဲ့မှနဲ့ဒါအဟုတ်တဲ့ပုဂ္ဂိုလ်အဲဒီတော့ဤသာဝတ္တုမတည်ဘူးလို့ဘာဝင်လဲသူမတည်ဘူးလို့ဝိပါကဝင်လဲသူမတည်ဘူးလို့ပါဗျာနော်ဘာလို့လို့ဆိုရင်တော့သူတွေကံလုတ်ကြတယ်လို့ဆိုဖြစ်တယ်ကံလုတ်ကြတာဟာဒီလူကသူ့လိုလုတ်တာဟုတ်တယ်လို့ဝတိရပေါ့လားဗျာတော့အဲဒီလူကကံမူလူကနေလှုပ်လိုက်တာပဲလို့ဆိုတာကိုပဲသူမှိုက်ပြီဗျာတော့ဒီကံဟာသူ့အကြောင်းရှိတယ်ကိလေသာကြောင့်ဖြစ်တာလို့မြတ်စွာဘုရားဟောဝိမယ်ဘယ်လိုကိလေသာနေပြီးဒီကံမူဖြစ်စီတယ်လို့ဆိုတာတော့သူတည်မရောက်တော့ဘူးဗျာတော့အဲသူကနေပြီးတော့လူဖြစ်တဲ့ခါလောဘကြီးလို့သို့မဟုတ်လူဖြစ်တဲ့ခါဒေါသကြီးလို့အဲလူဖြစ်တဲ့ခါမာနကြီးလို့ဆိုရှိပဲမာနကြီးရဲ့လူဖြစ်တော်ပါကြီးရဲ့လူဖြစ်ဖြစ်ဒေါသကြီးရဲ့လူဖြစ်ဖြစ်ဒါစင်တော့သူလည်းပဲမှားမှားရွေးခံနေကိုလှုပ်တာပေါ့ဆိုတာမျိုးအဲ့လိုကြည့်ကြတာဗျာလူကလှုပ်တာလို့ပဲထင်တာပါပဲဗျာနော်အဲ့ဒီကိလေသာဝုကမ္မဝုကိုမသိဆိုတော့ကမ္မဝုကိုကိလေသာဝုမသိတော့ကမ္မဝုလည်းပဲအဲ့ကိလေသာဝုကြောင့်ဖြစ်တာလို့ဆိုတာပြောနိုင်ဘူးနော်တခါကိလေသာဝုကဝိပါကဝုဖြစ်နေတယ်လို့ဆိုတဲ့အကြောင်းလည်းပဲအောင်ဝါကြပါဖြစ်ပါလို့ပြောတာဟုတ်ဗျာတမအဲဒီဘက်မှာဖြစ်တဲ့မြတ်ဒီဟာဟုတ်တော့တမအဲဒီဘက်မှာပြုတဲ့မြတ်ကနေဟာဒီရသေးပြီးနောင်ဘဝတစ်ခုမှာပဲဖြစ်ဖြစ်တစ်ခုမှာပဲဖြစ်ဖြစ်ဘဝတရားနေရာမှာပဲဖြစ်ဖြစ်ဘဝတစ်ထောင်နှစ်ထောင်မှာပဲဖြစ်ဖြစ်ဘဝတစ်သောင်းနှစ်သောင်းတစ်ဂရေနှစ်ဂရေအသေးချေနှစ်သေးချေခြားချင်ခြားဗျာတမအဲဒီမှာကြာရင်တော့သွားပြီးတော့အဲဝိရဖြစ်ပဲပေါ့ဗျာနော်ကဲအဲ့လိုမျိုးလို့ပြောတာဗျာနော်တကယ်တော့ဝိဘက်ကိုမသိဘူးလို့ပြောကြတူပါနော်ဝိဘက်ကိုမသိတော့အဲကံကြောင့်ဖြစ်တဲ့အကျိုးဝိဘက်လည်းမြင်ဘူးဗျာကံကြောင့်ဖြစ်တဲ့အကျိုးဝိဘက်လည်းမမြင်ဘူးကံမှုဖြစ်စေတဲ့အကြောင်းကိလေသာလည်းမမြင်ဘူးဟုတ်နော်ကံမှုဖြစ်စေတဲ့အကြောင်းကိလေသာလည်းမသိကံကြောင့်ဖြစ်တဲ့ဝိဘက်လည်းမသိတော့ဟောဘာဖြစ်လို့နော်ဒီဝိဘကနေပြီးတော့ကိလေသာပေါက်တယ်လို့ဆိုကြောင်းလဲမသိဘူးဗျာတော့အဲဒီဝိဘကနေပြီးတော့ကိလေသာပေါက်တယ်လို့ဆိုတာဟာပြောလို့ရှင်တော့အကညာဝိရဖြစ်ပြီးကိလေသာကြောင့်လည်းကံဖြစ်ပြီးကိလေသာကြောင့်ကံဖြစ်ပြီးကညာဝိရဖြစ်ပြီးလို့ဆိုရင်တော့ဒီသုံးခါတော့ဆက်ပြီးသွားပြီးဖြစ်ပါလားထားလိုက်ပါတော့နော်တခါဝိဘကြောင့်ကိလေသာဖြစ်ပေါက်တယ်လို့ဆိုတာကြတော့သူမပြောတတ်ဘူးဗျာနော်တကယ်ကြတော့မသိဘူးဗျအဲ့ဒါကိုဒီဂျူကျန်လေးကတော့ပြောပါရဲ့လို့ပြောလို့ဆိုပေမဲ့ကြတော့အဲ့လိုပဲဒီသာမရဏဥထာယပိဋာနာပိဋနာတော့သူပြောပါဗျာအာတောဝနံသမုပ္ပါဒာအဝိသာသဘုဒ္ဓတိလို့ပါတော့အလေးဘာလို့ပြန်ရဲ့အာတောဝနံသမုပ္ပါဒာ။ဟောအဲဒါကမရဏမုထာယ
รามรณารีผิดโลคาเรมอหะผิดต่อเหรอยะมุฒาผิดเลยเนาะชุชุลลเลผิดตาบ่เนาะรามรณามุฒายะรามรณาผิดต่อตู่ถึงเนี่ยชุชุลลเลผิดนี่บ่เนาะรามรณามุฒายะปิริฐานะไม่เป็นน่ะต่อเอ้อแหละเนิษะกะไม่ปัดขันอ่ะเนาะเอ้อไม่ปัดขันอ่ะเนิษะกะไม่ปัดขันอ่ะเหรอไอ้รามรณาฤเยเนิษะตาမပြတ်ခံရတော့ဝိဒနာမပိဏတော့ဝိဒါသနိစ္စတာပြောပါတော့နော်မပိဏတော့ဆိုတာအပိဏတော့ဆိုတာအပိဏမပြတ်ဆိုလေးမရတော့ဘောနော်မပြတ်အနိစ္စခံရတဲ့အတွက်အတောနံသမုပ္ပါဒာဟောအဲ့ဒီကြတော့အတောတရားတွေယူပြီးတော့တာတဲ့ဘာတော်တွေလို့ဆိုရင်တော့ကာမတော်ကဘဝတော်ကဒိဋ္ဌာတော်ကဝိဒါတော်ကလို့ပြောပါရနော်အဲ့လိုကာမတော်ဘဝတော်ဒိဋ္ဌတော်ဝိကတော်ဆိုရတာလေအဲ့လိုကြီးပြောတဲ့အခါမှာအာသဝရကဘယ်လိုယူကြည့်တာဆိုတာလည်းမသိဘူးဟုတ်လားသမာဓိအဲ့လိုမသိတော့ဘာဖြစ်သွားလို့ဆိုတော့ဝိဇာသဘောတတိရဲ့အဲ့ဒီတည်းကဝိဇာဖြစ်လာတယ်အဲ့ဒါလိုပြောတယ်ပေါ့ဗျာနော်ဒါဟုတ်မချက်တတ်ဘူးဟုတ်နော်အဲ့ဇရာမရဏလို့ဆိုတာကနေပြီးတော့ဇရာမရဏဒုက္ခဝိဒေဝဒုက္ခဒေါဒတဥပါယတာပေါ့အဲ့ဒါတွေကနေပြီးတော့အဲသူ့ကိုနှိမ့်ဆက်တဲ့အခါကျတော့အဲ့နှိမ့်ဆက်တဲ့ဌာနေကိုခန်းနေရတဲ့အခါကျတော့သူဘယ်ဟာဒီမှသူမြင်တော့ပဲတကယ်ကြတော့အဝိဇ္ဇာဖြစ်တယ်လို့ပြောလို့တော့မသိတာဖြစ်တယ်ပေါ့ဗျာမှန်ပါဗျာအဲသူကြောင့်ဆိုကျုတုတွေကိုနှိမ့်ဆက်တဲ့သူကနေပြီးတော့ရိုက်နှက်ပြီးတကလားအဲဘယ်လိုမှမခံတာအောင်သူပြောစီခြင်းနဲ့ဟာတိုင်းပြောအောင်သူတို့နှိမ့်ချလိုက်ရင်သူတို့မခံနိုင်တော့ဘူးเนาะမခံနိုင်တဲ့ခါကျတော့အမှန်တရားအတိုင်းကိုယ်နေယက်တိပါပဲလို့ဆိုတဲ့ဟာလည်းပဲယက်တိတယ်မှန်ပါဗျာအဲသူရဲ့နှိမ့်တဲ့တိုင်းညက်သိပြင်းထန်လို့နေတဲ့အတွက်အဲသူတို့ဟောပြောပြောတဲ့တိုင်းဟုတ်ပါတယ်လို့ဆိုတာပြောလို့လိုက်တော့ဟာဟုတ်လားဗျာဟောဘာလို့ဆိုတော့သူ့အနေနဲ့ဝီဝီသွားပြီဟောဗျာအတော့ဖြစ်သွားပြီเนาะအဲ့လိုအနေပြီးတော့ဝိဒါသဘောတည်းဆိုတော့ဝိဒါဖြစ်တယ်လို့ဒီလိုပြောတာဗျာနော်ပါပါအဲ့ဒီညကြတော့အဲ့လိုတော့ပြောတာပဲသူလည်းပဲသာရတွေ့လို့ပဲဖြစ်မှာပေါ့နော်ပါပါပြောပြီးမြဲဘယ်လိုဆက်တယ်လို့ဆိုတဲ့အကြောင်းလူဘာဆက်မပြနိုင်အဲဆက်မပြနိုင်တဲ့အခါကျတော့ဒီအဲဒရမရဏကနေပြီးတာလားဝိဒါကိုဘယ်လိုဖြစ်တည်တုံးလို့တောင်းမသိဘူးဗျာနော်ပါပါဗျာအဲကျုပ်ဒိဋ္ဌတော်ဥပသတဲ့နဲ့အပိုင်းရောက်တော့သူကလူပိုင်းလေးနဲ့သူရွတ်ခိုင်းတယ်ဝိဇာတင်္ခါရဝိညာဉ်ဏယုတ်တလာယရဏဖသဝေဒနာဟောရကားကိုပြောပါဓမ္မနှစ်ခုပေါ့နော်ဟောအဲ့ဒါတပွားပဲနော်အဲ့တော့ဒိဋ္ဌဥပသဘဝဟုတ်နော်ဇာတိဇရာမရဏဟုတ်နော်အဲနောက်တစ်ခါအဲအဲ့လိုမျိုးလေးဒီ7ခုကိုခိုက်ခိုင်းမယ်ဝိဇာတခါရဝိညာဉ်နာယုတ်တလာရဲ့နာဖတာဝေနာအဲ7ခုရဲ့5ခုရဲ့ပေါ့နော်ဒနာဥပါဒံဘဝဓာတိတရာမရဏဆိုပြီးတော့ရနော်အဲ့ဒါပြီးသွားတဲ့ခါကျနောက်ထပ်ပူမပေါ်လွင်သွားစေတယ်ပေါ်ပေါ်လွင်သွားစေဖို့အတွက်ဝိဇာကြောင့်တခါရဖြစ်ဟုတ်တယ်ပမာလေးပေါ့ဗျာအဲတင်္ခါရကြောင့်ဝိညာဉ်ဖြစ်ဝိညာဉ်ကြောင့်နာယုတ်ဖြစ်နာယုတ်ကြောင့်သလာယရဏဖြစ်သလာယရဏကြောင့်ဖဿဖြစ်အဲတစ်ခုကြောင့်တစ်ခုဖြစ်တယ်လို့ဆိုရတယ်ပြောထုတ်ခိုင်းတာပေါ့ဗျာနောက်ဆုံးမိကြတော့ဘဝကြောင့်ဇာတိဖြစ်ဇာတိကြောင့်ဇရာမရဏဖြစ်ဟုတ်နော်ဟုတ်ဇရာမရဏကြောင့်ထုတ်တာထုတ်တာတွေကဖယ်ဆက်ရမယ်မသိဘူးဖြစ်တယ်အဲ့တော့ဇရာမရဏကြောင့်အဝိဇ္ဇာဖြစ်ကြောပြန်ပြီးတော့တစ်ခါဆက်ပြီးတာပေါ့နော်မှန်ပါဗျာအဲ့လူကိုဒီဧကသနှစ်ရက်ကိုပြီးပြန်ခေါင်းပြန်ဆက်ပြီးတာပေါ့နော်မှန်ပါဗျာတကယ်တော့အဝိဇ္ဇာစပြီးတော့ဇရာမရဏကိုသုံးထားတယ်ဒီဝိဋ္ဌသုံးပိုင်းဧကသနှစ်ရက်ကပေါ့နော်သုံးထားပြီမလို့လည်းပဲကျိုးကနေပြီးတော့အဲ့ဒါမသုံးအောင်လို့ဇရာမရဏကြောင့်အဝိဇ္ဇာဖြစ်ပြန်ပြီးတော့ဆက်တာပေါ့နော်အဲ့တော့လေတကယ်တိုင်းသိရင်တော့လေတူတူရဲ့ဒီနေကြခါတဲ့သူတွေဟာပြိတ္တဆိုးပါလေတာကြီးတော့ပေါ်လွင်သွားမှာပေါ့နော်ပေါ်လွင်တယ်လို့လေသူတို့ကြားနေကြအဲ့လိုမဟုတ်တာဆိုတဲ့ခါကျဒါလည်းသူတို့စီရောက်တယ်ပို့သိမှရှိဘူးလို့သူပြောပါဗျာနော်အ
ไอ้รอแกรออีเตียริโกมันมีญาติกูเปียเนาะอีเตียริไม่มีอูสว่าเตียรอคุณน่ะยะตาอูนี่มารอเนี่ยเนี่ยลูกก็บอกมาบ่เนาะเนี่ยเนี่ยลูกบอกอยู่ว่าไอ้เตียเนี่ยเตียซ้าผิดแต่แกกูบ่เนาะไอ้เตียกูมันมีญาติไอ้ลูกไม่มีในขาจะรอแต่แกรอลูกมาผิดนี่แหละหาดิกะดาสกาบอกขันอะไรพี่ดิไอ้สกาบอกขันอะไรพี่ดิเลยหนีไปกันล่ะเอาละแต่ก็ลงติโลลงไปสุดแล้วสึกลงผิดล่ะหมดอ่ะแต่ก็รู้สึกว่าดูว่าดูชื่ออ่ะพอกูมีแม้ว่าชื่อนี่แหละอย่าเยอะเยอะสุดแล้วคําว่าต้นทุ่งเนี่ยอขอบ่กันเนาะไอ้รู้สึกว่าไอ้นี่อขอว่าตะแก่สกาเยสกะเน็ดขอบ่กันเนาะสกะเน็ดสระตะแก่ชื่อนี่แหละหาสกะเน็ดไอ้ตะแก่ชื่อนี่แหละหาขอล่ะจ้ะตะคาတော့ဗောနော်အဲအနဲ့အနဲ့ဆိုတာကတော့အနဲ့ဆိုတာတော့စကားမဟုတ်ဘူးဗောနော်အဲ့ဒီစကားကနေပြောပြောလိုက်တဲ့ခါတာကိုပြောတာလို့ဆိုတာမျိုးလို့သိသွားခါတယ်အဲ့ဒီအကိုအနဲ့လို့ခေါ်တာဗောနော်အနဲ့ဆိုတဲ့စကားတော့မှကျိုးလည်းပဲစကားလို့ရစကားနဲ့ကိုခါထားရှာထားရှာကြည့်တော့ခုမေးတော့ပါမပြောတာမပြောတာကြားတဲ့အတွက်ဗောဗျာနော်အဲ့နေတော့ပါပြီအဲ့သူလိုသာတော့ပြင်အဲတကယ်အနည်းပြောတာပဲဖြစ်မယ်ဒီမှာတဲ့အဲ့ဆိုတာပေါ့နော်ဘာလို့ဆိုစကားအနည်းမှမဟုတ်ထိုင်နော်အဲ့အပြောခံရတဲ့အရာကမှတကယ်အနည်းရှိတာပေါ့နော်ဟိုကနာယီလို့ပြောလိုက်တယ်ဆိုရင်အနာယီရဲ့စကားပဲအဲ့စကားနာယီဆိုတဲ့စကားရဲ့အနည်းကဘယ်လိုဖြစ်တော့ဒီနာယီပေါ့ဟုတ်တော့နော်တယ်လီဖုန်းလို့ဆိုလို့ရှိရင်လည်းဘယ်လိုမှသက်သာအဲဟောဒီတယ်လီဖုန်းကတော့အဲ့ဒီစကားရဲ့ဒါအနစ်ပဲပေါ့နော်အဲအဲ့လိုမျိုးလို့စကားလုံးကလည်းပဲကြာလုံးမကကြာပြီးသုံးလာကြတဲ့အခါကျတော့ပတိနုနာနဲ့ရည်ရဖြစ်သွားတာဗျဟုတ်ပါဗျာအဲပတိနုနာနဲ့ရည်ရဖြစ်သွားတဲ့အခါကျပြန်ပြီးတော့အနေတိတ်ပဲရှားအဲ့လိုရှားလိုက်တဲ့အခါကျမှသိလာတာလေးတွေဖြစ်တာပေါ့နော်ကျုပ်တို့လည်းပဲအဲ့လိုမျိုးလိုဝေဖန်စဉ်းစားရင်ဝေဖန်စဉ်းစားရင်နဲ့အဲစကားလုံးလေးတွေကိုသူ့ရဲ့စကားလုံးရဲ့စကားနဲ့ကလေးတွေကိုပြပိတာတာလေးတွေပြောနိုင်လာတာလို့ဆိုပြောပါဗျာနော်အဲ့တော့သူတို့ကတော့အဲမြတ်စွာဘုရားဟောခဲ့တဲ့ဝိကတိခါရဝိညာဉ်နာယုတ်တလာရဲ့နာဖတ်တာဝေဒနာကဝိဖက်ပဲဗျာဝိကတိခါရဆိုတာဝိဟာကိလေသာသက္ကရာကအဝိဇ္ဇာကကိလေသာသက္ကရာကံဘောကသက္ကရာဝကဘောကိုတွဲပြီးခေါ်လိုက်တယ်။နောက်တဏှာဥပါဒံဘဝဆိုတော့တဏှာနဲ့ဥပါဒံကကိလေသာဟောဘဝကကံဘောကနော်။ကိလေသာရဲ့ကံပေါ့နော်။အဲနောက်ကြတဲ့ခါကျတော့အဲသာတိဇရာမရဏလို့ခေါ်ကြတော့ဝိဇ္ဇာပေါ့ဗျာ။အဲဒီစနှစ်ခုကိုကျွတ်ရနေပြီ။ပြန်စလိုက်တဲ့အခါကျတော့သာသာမရဏပစ္စယအဝိဇ္ဇာဆိုတော့ပြန်ပြီးတော့တိုက်တာပေါ့ဗျာဟုတ်တော့တကယ်ကတော့သာမရဏဝိဘက်အဲ့ဝိဘက်ကနေပြီးတော့ဝိဘက်ကြောင့်ဘာဖြစ်ကုန်လဲဆိုတော့အော်ဝိဘက်ကြောင့်ကိလေသာပြန်ပေါက်တာပေါ့နော်ဟောအဲကိလေသာအဝိဇ္ဇာဖြစ်တော့အဝိဇ္ဇာဆိုတော့နှစ်ဘဝကိုတတ်ပြီးတော့ကိုယ်ခံပြန်ပြီးတော့အဲ့ကြောင့်ချက်ပြရတာပေါ့နော်အဲ့ဒါလည်းပဲဘယ်သူမှသိရောက်လာတယ်လို့ဖြူလို့ပြောပြောပါတော့နော်အဲတော့ဗလိတ္တဘုပ္ပသင်ပေးရတာလဲသင်တော့ပေးရတာပဲသင်ပေးရပြီမဲ့အဲ့လိုမျိုးလို့လဲသွားတယ်လို့ဆိုတဲ့အနေအထားမျိုးသိမသိကြဘူးလားစကားလို့တောင်းသိမသိကြဘူးနော်အဲစကားလို့မသိတာတောင်ကပဲနဲ့တူတူထီရဝါဒဘုန်းကြီးတွေကြတော့စကားလို့ကိုလုံးလုံးရရမသိဘူးညောအလိုလိုရရမသိဘူးလို့ဆိုတာကဟောကိလေသာဆိုတာကနောက်ဘဝတွေတုန်းကအဲကိလေသာကံနေရပေါ့ဗျာနောက်ဘဝတုန်းကလုခဲ့တာတဲ့ပြောတာပေါ့နော်အဲဘုရားတို့ရဲ့ဝန်သူဆရာတော်ကြီးဆိုတာယန္တာကြီးသူတော်နာမည်ကျော်တယ်လေအခန္တီဆရာတော်ကြီးဆိုတာဝန်သူပါအဲခန္တီတော်ကပါနေလို့ခန္တီဆရာတော်ခေါ်လာပြီပေါ့နော်ဟုတ်တယ်အဲ့ဒီဆရာတော်ယူကျွတ်တရားဆွဲတာလည်းပါတယ်ဗျအဲ့ဒီတရားဆွဲတာပါပါဆွဲလို့ဖြစ်တော့
กีตาโลมานะคาจันดาเนี่ยตัวยีปะละบ่เนาะกีตาสระก็ถ้าวิบัพไปบ่เนาะဖြစ်ပြန်မယ်ไอ้วิบัพไปอ่ะนี่ผิดอ่ะรู้สึกเนาะมมุยกาลุกขึ้นได้กันจองผิดอ่ะบ่ไอ้กาเบลุจองผิดอ่ะรู้สึกมมุยกาผิดขึ้นได้กิริยาจองผิดอ่ะอ๋อกิริยาเนี่ยกันผิดอ่ะวิสัยเนี่ยขาระกากูก็มมุยกาอ๋อဒီဘက်มาจํามาตะเป็นนี่ป่าล่ะสรุปအဲ့ဒါဝိပယ်လို့ဟောဒီလိုလုပ်တာပြတော့အာဘုရားတော်မှာပါပါအဲ့သူဘာလင်းဆိုလာပြန်မသိပါဘူးအဲ့အဲ့ချမ်းညက်လည်းသူကြီးပြတာတော့လက်သုံးလုံးတော့တွေ့သာဟုတ်ဒီပေါ့နော်အဲ့ဒါယူအဲ့လိုနည်းနည်းဖတ်ပြီးကြည့်လိုက်တော့အဲ့ဒါတွေ့ရတယ်ကြောင့်ဩသာသူလည်းသူလည်းပဲဒီဘုထဲရပဲဒီပဲပဲဟာသူတော့ဒီဘက်လည်းတရားသွေးရတဲ့ဟာဖြစ်နေထည့်လိုက်တာပေါ့နော်အဲ့သူလူသားတော့မသိကြဘူးပြသူတို့ရဲ့အဘိဓိတ္တမဟာရထကုရုဆိုတဲ့ပွဲကြီးကိုရထားတဲ့ပုဂ္ဂိုလ်ကတော့အဲဒါပေမဲ့လည်းအဘိဓိတ္တမဟုတ်လို့ဘာတစားဖြစ်နေတယ်။ဒါသီလဝါဒဗုဒ္ဓဘာသာမှာတော့သိကြဘူးလို့ပြောကြတယ်။သီလဝါဒဗုဒ္ဓဘာသာဘာလို့မသိရတာလို့မသိတော့သီလဝါဒဗုဒ္ဓဘာသာရဲ့ဒီသဒ္ဒနာလို့ဆိုတဲ့အမြင်ကျမ်းကလေသီလဝါဒဗုဒ္ဓဘာသာရဲ့သဒ္ဒနာကကံလည်းမပါဘူးဝိပယ်လည်းမပါဘူးကိလေသာလည်းမပါဘူးဟုတ်ပါတော့သူကဘာပါသရုံးလို့ဆိုလို့ချင်တော့ယုတ်တတ်ဒီနတ်တတ်ဒီရဲ့အနေထားတွေသူပါတယ်ပေါ့တော့ယုတ်တတ်ဒီနတ်တတ်ဒီကိုအဲဒီယုတ်တတ်ဒီဟာဒီယုတ်တတ်ကဘယ်လိုခေါ်ရချင်ရမလဲဒီနတ်တတ်ကဘယ်လိုခေါ်ရချင်ရမလဲတဲ့ပထမကျန်တကျန်ပြောတာဒါအပြီးတမကျန်တကျန်မယ်နော်အဲအဲ့ဒါတွေရဲ့တစ်ခါအခွင့်အရေးတွေရေးလိုက်တဲ့ခါကျဝိပယ်ကတဲ့ကြောင့်ဖြစ်လာဒုတိယကြမ်းပေါ့နော်အဲအဲ့လိုပဲပြီးတဲ့ခါကျတော့ပုဂ္ဂလပညာကြမ်းဆိုတော့ဟုတ်နော်ပုဂ္ဂလပညာကြတော့အဲ့ဒါတင်နေသိတာဒီသုတ္တန်နေထဲမှာပါတဲ့ဘုရားဟောခဲ့တဲ့ဟာတွေမှာပါတဲ့ပုဂ္ဂိုလ်ကြီးအကြောင်းနေပေါ့နော်ဘုရားဟောခဲ့တဲ့ဟာတွေမှာဘုရားဥပမာတွေလည်းပြောတာရှိတာပေါ့နော်ပါတဲ့ရမောနော်အိုးနဲ့တည်းရမိုးနဲ့ကြွဆိုတာမျိုးလို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့ပြောတဲ့ဟာတွေပုဂ္ဂလတွေပဲဗောနော်အဲ့ပုဂ္ဂလတွေကိုပြိဋကထက်မှာသူလည်းပဲတွေ့လို့ပြရတယ်သူပြီးတော့ပုဂ္ဂလအကြောင်းအရာသူပြီးတော့ပြီးထားတာဟောပုဂ္ဂလပညာကြံဗောဗျာဟောအဲ့ဒါတကြံဒါတတ္တိယအပိဓမ္မာကြံဗောနော်အဲနောက်ကြတော့ဓာတုကထာကြံဆိုပြီးတော့ဟောဒီယုတ်တ္တိနတ္တတ္တိဟာတကယ်ကြတော့ခန္ဓာလို့ဆိုရင်ဘယ်နှပါးဖွဲ့လို့ရတယ်လဲအာယတနာဆိုရင်ဘယ်နှပါးဖွဲ့လို့ရတယ်လဲဓာတ်ဆိုရင်ဘယ်နှပါးဖွဲ့လို့ရတယ်လဲသစ္စာလို့ဆိုဘယ်နှပါးဖွဲ့လို့ရတယ်လဲလို့ထူတဲ့ဟာတွေကိုသွားတင်မှာတော့ကလေးတွေပြင်ပြီးပြဟုတ်လားကလေးတွေကိုဆိုရင်တော့အဲဘယ်ကယူဘက်ခန္ဓာဆိုတာဘယ်ဟာကိုပြောတာဝေနဲ့ခန္ဓာတင်ရဲ့ခန္ဓာတင်အဲခန္ဓာဝေညာနဲ့ခန္ဓာဆိုတာအရာတွေကောက်ထားလိုက်လို့ကြည့်ရင်အဲဒီတည်းကနေပြီးတော့ပါတဲ့ယုတ်တာကခန္ဓာလို့ဆိုဘယ်နှပါးရမလဲ။အာယနာဆိုဘယ်နှပါးရမလဲ။အဲဓာတ်လို့ဆိုဘယ်နှပါးရမလဲ။သစ္စာလို့ဆိုဘယ်နှပါးရမလဲလို့သူကနေပြီးတော့အဲဖြေးပြရှင်းပြမေးပြဖြေးပြီးဖြေးပြတာပေါ့ဗျာ။ဟုတ်ဒါတွေကတော့တကယ်တော့ကလေးတွေကိုခုနခန္ဓာရဲ့နဲ့ဓာတ်သစ္စာနဲ့ယုတ်တဲ့နဲ့ဓာတ်တွေကိုသိကြပေးတာပဲလို့သိကြပေးစရာတွေပဲလို့ကျွတ်တော့ဒီလိုကြည့်ရတာပေါ့ဗျာနော်။အာဒါများဖြင့်ပါတဲ့ကျုပ်တို့ဘုရားဘာသာမှာကျန်းငယ်ပဋ္ဌာန်းဟောအဲကျန်းကြီးပဋ္ဌာန်းကျန်းငယ်ဌာန်းကျန်းလက်ကဓာတုကထာဓာတုထာကြသိခဲ့တယ်ဘာခဏလုံးလို့ထားတော့ပြင်ကျုပ်စိတ်ကျုပ်စိတ်တွေပါအဲ့လိုဖြစ်တယ်ကနော်ကျန်းလက်ဓာတုကထာဆိုကျန်းလက်ထဲမှာခက်တဲ့ကျန်းဟာဓာတုကထာကျန်းပဲပေါ့အဲကျန်းငယ်ကတော့ကျန်းလေးပါးပါးလေးအဲ့ဒါကဘယ်တော့မှရှိတာမဟုတ်ဘူးဆန်းဆိုကြပါတော့ဟုတ်တယ်ဆန်းကတော့ဆန်းကလည်းနည်းနည်းခက်တာပေါ့ဗျာနော်အဲပထမကတော့ကြံကြီးရလည်းတကယ်ကိုကြီးပါချာတော့နော်အဲအဲ့ဒါလည်းပဲခက်တယ်ပေါ့ဒါကြံကြီးပထမ်ကျန်ငယ်ဆန်းကျန်လာဓာတုကထာနဲ့ပြောတော့တာပေါ့ဗျာနော်အဲ့တော့ဓာတုကထာဆိုတာလည်းဘာမှသိဘူးအဲဓာတုကထာပြီးတော့ကထာဝတ္ထုပေါ့နော်ကထာဝတ္ထုဆိုတာကြာတော့တကယ်ဖရာလက်ထက်ကပဲရှိဦးမှာပဲတတိယသင်္ဃာယနာတင်တဲ့ခြေချမှာအဖိုးကြီးတစ်ပါးကဲကြွလာကဲကိုရောရဲ့ခိုင်းပါခိုင်းတော့
ูชีระวะเนาะเออกองกุลิกะไก่มาดูแล้วเปียวๆมาวะยะเนาะดูไก่เนี่ยก็มิ้วๆนำไปเนี่ยพี่แล้วไก่นี่ผิดจะละโหยะเนาะเออกองกุลิกะไก่ไอ้กองกุลิกะเนี่ยเค้าไปรู้เหมือนกันเลยมีละวะยะนี่แหละจะดูอ่ะนี่พี่แล้วดูมีมาเลยลูกเปียวไอ้ลูกมีน่ะอ่ะบลาวคาเร่ตะดิตะกะอ่ะฉิโดตัวนี้พี่เราจะหาเราจะไปลุพาเราเด็ดดีแต่การเนี่ยพี่ไม่ใช่เรื่องมีอุบัติเหตุแต่สิแต่เดี๋ยวจะไงนะครับพี่ไม่ใช่เรื่องเราเนี่ยยาเนี่ยรู้เส้นทางเราจะมาเนี่ยนะเว้ยเนาะเราพี่มาไม่ใช่เราอุตส่าห์อยู่ถ้าพี่เอาปีนมาแค่เนี่ยมาแค่ถ้าตัวเราคุบบ่ล่ะหรือรู้เยอะมากเนาะโอ้ลูกมันดีนู่นนั่นเนี่ยอะไรยอดดอกบอลนู่นเนี่ยแค่ถ้าจะทำเองบอลเนาะเออไอ้ลูမျိုးလို့ကြားတော့ပြည့်စမကြပါတော့နောက်တစ်ခါတတ္တမကြမ်းကြတဲ့ခါကျတော့ပဋ္ဌာန်းအဲဒီမိုက်ကြမ်းဆိုတော့ဗောနော်ဒီမိုက်ဆိုတာကတော့ဩဒီပုဂ္ဂိုလ်ကဒီခန္ဓာရလို့ရှိရဲ့ဩဒီပုဂ္ဂိုလ်ရဲ့နေရာလူတွေအောင်မှာခန္ဓာတွေရတော့သတ်ရှိရမှာဗျာနော်ခန္ဓာရဲ့မိုက်တို့အာယနာရဲ့မိုက်တို့ဓာတုရဲ့မိုက်တို့ဆိုတာကလေးဘာမှခက်တာလည်းမဟုတ်ဘူးလို့ဟုတ်နော်ဘာမှခက်တာမဟုတ်ဘူးလို့ဆိုရကြတော့ဒါပေမဲ့လည်းပဲဒါလည်းပဲအဘိဓမ္မာကျမ်းထဲမှာပဲထည့်ထားတယ်ကနော်နောက်ဆုံးပြီးတတ္တမကျမ်းကြတဲ့ခက်ကြတော့ပဋ္ဌာန်းကျမ်းဆိုပြောပဋ္ဌာန်းကျမ်းလည်းပဲခုနလိုပဲဟေတုပိယောအာရမဏပိယောနဲ့ဟုတ်နော်အဲ့ဒါကြီးကဘုရားဟောထားတဲ့ဒီပိဋကထဲမှာပေါ့ဗျာအဘုဒ္ဓဘာတိတာပြီးတဲ့ကဲမှာဟိတုပိယောလို့လည်းမရှိဘူး။ဘယ်နေရာမှာဟောချက်မရှိဘူး။အာရမဏပိယောအဓိပတိပိယောနဲ့လည်းပဲဟောချက်ဘယ်နေရာမှာမှမရှိဘူးရနော်။ဘယ်နေရာမှာမရှိတော့အဲဒါရီကဘုရားဟောလာဟိတုပိယောအဲ့ဒါလေးကျုပ်ကနေပြီးတော့အဲတရားဆွဲတဲ့ဘုန်းကြီး၄ပါးထဲမှာပါတဲ့ဥဒိဋ္ဌဆိုတဲ့ဟောတဲ့ဝက်လက်ကအဲ့လိုမဆိုရတဲ့ဆရာပေါ့ဗျာအဲဝိလမဆိုရဦးဒိတာမာဒီဖြာတော့တပည့်ဆိုတဲ့ကြာမာဒီဖြာတော့ကိုအဲခရင်းကနေပြီးတော့အညင်ဖြာတော့ကနေပြီးတော့ညာလေးကကျန်းဆိုပြီးကြီးချိုက်ညာလေးကကျန်းဆိုရောမာဒီညာကြပါသိမဟုတ်ဘူးမာဒီကပါမဟုတ်ဘူးဆိုတဲ့အထိတ်ပဲမျိုးပေါ့ဗျာအဲ့တော့မာဒီကလည်းမခံနိုင်ရဘူးပေါ့နော်မခံနိုင်မဲ့သူလက်ကနေသူကနေတော့ပြူလဲအောင်တွန်းချလိုက်တယ်မလဲတော့တာဖြစ်တဲ့အတွက်သိပါမတော့ပြောင်းဘောနော်အဲ့ဒီရတာကဖြစ်တဲ့ဆရာတော်ဥဒိတာဟောတာဒီဘယ်လိုခါအဲ့ဒီဥဒိတာကပြောလေရေးရတော့တာဗျာအဲ့လိုအတာညာလေးကအကျမ်းရဲ့အကြီးချက်တရားအဲ့ဘယ်လိုမှားပါလဲသူတို့ကဘယ်လိုမှားပါလဲဆိုတဲ့အကြောင်းပေါ့ဗျာသူလည်းကျမ်းပြူဆရာတော်တော့ဖြစ်သွားတာပေါ့နော်အဲ့ကျမ်းပြူဆရာတော်ဆိုတော့သူလည်းနောက်တော့လဲသာဆိုရေးတာရှိလဲရေးနေတာဗျာဒါကလည်းအဲ့တည်းပဲပြောသရှိရပြောချင်တာဗျာနော်အဲ့တော့ကျွတ်တို့ရဲ့ပြည်သူ့ဘုံကမောရာဘုရားဝါသာရိညာပဲညာပဲမှာဘာဖြန်လေးနဲ့ပြောကြသူကြဟာသူကပြောတာပေါ့နော်အဲတကယ်တော့ကျွတ်တို့ကြောင်မားလူတွေဆိုရင်အလွန်တရားဆွေးနွေးတာနော်ဆိုရင်ကနေပြီးတော့ဥပဒုရဲ့ဟောပဲယောက်ခင်မောကဥဒိဋ္ဌိုက်လို့ပါတယ်ဥဒိဋ္ဌိုက်ဆိုရင်သူ့အဖေကတကယ်ကြောင်မရဲ့တပါကတိကကြီးပဲ။ကြောင်မကတိကကြီးဖြစ်ပေမဲ့သူကမိမရချင်တဲ့အခါကျတော့သူ့မိမကိုသူ့ဖေကနေပြီးတော့ကြိုက်ဘူး။အပေးစားချင်ဘူးပေါ့ဗျာ။အာကျွန်တော်အဲ့ဒီမိမယူပြရစီလို့ထင်တော့အာမင်းပဲဖြစ်တော့ပါလေ။အမဖြစ်ပဲဖြစ်တော့ပါဆိုတော့သူကလည်းပဲသူ့မိမကိုသူမလွှဲနိုင်ဘူးလေ။ဒါနဲ့ခါတဲ့အိမ်ကနေရှင်းသွား။အဲ့ကနေရှင်းသွားပြီးတော့မိမအိမ်ကိုသွား။မိမနာမည်ကပဲရှာနေတော့ဒါနဲ့ဒွေးမရရောက်တဲ့အခါကျဒွေးမနဲ့မိဘနှစ်ပါးသူရဲ့မိရဲ့မိသားစုရှိပါတော့မရှာရေကျွန်တော်ကြီးအမနယ်လုံးချက်ရတယ်ဘုရားအဘယ်နှလုံးချက်ရပါလဲတော့ပေါ့ဒါပြောမှာပါနော်အဲ့လိုတည်းဘယ်နှလုံးချက်လိုက်ဟာဒါကျွန်တော်ကြီးမနေတော့မှာလေအဲ့ဒါသူငင်လာသောင်းတာပဲဗျာတော့အဲ့လိုဆိုသူကတကယ်ကိုလာရဲမှာဗျာလူရိုးကြီးပဲနော်ဒေနေသာလည်းဟုတ်ဒီဘက်ဒီမတတ်ဘူးရတူပါဘာသာမှမတတ်တာနော်အဲဘုန်းကြီးကြောင်းတော့နေခဲ့ရဘူးတဲ့အတွက်ဘုန်းကြီးသားလေးကဖတ်တတ်ဖို့ရပါတယ်လားအဲမိမရတော့လဲသာဖျက်ပြစ်ထားတာပဲအဲပြစ်ထားလဲသာမသိဘူးသူကသူကသူပဲလှုပ်ထားတာ
เออนี่တော့ดูแล้วตาตีหน้าไอ้เนี่ยดูပါเลยเปียตู้ไอ้เวน่าล้างอ่ะนี่ပြီးတော့ดูเนี่ยနေပြီးတော့ไอ้เวน่าก็เอยั่วပြည့်ဖက်ကตาตีပြည့်ဖက်ကပါဗျာဘာတာစီပြည့်ဖက်ကနေပြီးတော့လဲတွေရပြီးတော့ညနာနေကြတာတရားဆွေးနွေးကြတာလေလीညလုံးအာဒါဒီမှာတို့တော့ကတ်ကတ်ပြီးတော့နားဆောင်တာလေသူကလဲအဲကြောင်မတရားတွေဆွေးနွေးကြသူကြိုက်သွားတာအဲ့တော့သူကလဲဝေပြီးတော့ဆွေးနွေးတယ်ဆိုလိုက်တာအဲအဲ့လိုပါဗျာအဲနောက်ကျတော့သူကတကယ်တရားအဆွေးနွေးနိုင်ဆုံးသူလို့ပြောအောင်ပါဗျာအတော့ကိုသမတဗေမတတ်နဲ့ဒီဆိုတဲ့ခါကျတော့ตัวเล็ดฤทธิ์ผิดနေတယ်ဖြစ်ရတယ်ကိုမြင်းမြင်းမြင်းပြောတာဆိုလည်းခကြ။အာယူသားဆုံးပြောနေပေါ့လား။အဲ့ဒါဆိုတော့တော့အောင်မြင်တာသူတွေဓမ္မဂတိကအကျော်ပေါက်ဖြစ်တာလားဗျာ။ဩတခါရက်တကောစီပဲစီဆိုတလားလောက်ဘလောက်လောက်။ဘုရားတို့ရဲ့ဒီဟိုကောလင်းတို့ဝန်းတို့တို့ဒီတလားလောက်ဘလောက်လောက်။သွားပြီးတရားဟောဒီတာသူဟာ။ကဲအဲ့ဒါလို့ကိုလောက်တာဗျာနော်သူဟာ။အဲ့တော့သူလိုတာတော့ကဲအဲဒီဘာမသာမတ္တပြိမတ္တတာကပူပြီးတော့ကိုပဲဟောချက်ပြောချက်နဲ့တရားမြင်ချက်တွေကကောင်းတယ်လို့ပြောကြသူမှားတာဒီမှန်တာဒီတော့ထားပေါ့ဗျာဟောအဲ့လိုမျိုးလို့ဗျာတော့အဲဥဒိဋ္ဌိုက်ဆိုတာညာနောက်တော့အဲ့ကြောင့်မနေပါလေလည်းပဲပြင်းဖြစ်ခံရတယ်တူပါလေအဖြစ်ခံရတယ်ပေါ့နော်ဟောဦးနေပြလုတ်ပြီးတော့ပြီးသေးဘူးလို့ထင်တယ်နော်အဲအဲ့မပြီးသေးခင်ပဲတော့ကြတော့ကျุလူစီကိုရောက်လာတယ်ဗျာကျุလူစီရောက်လာတော့လည်းရောက်ကန်းကန်းလေးပေါ့ဗျာအဲကျุလူပြောတာဒီတော့လိုက်တော့လိုက်တာပေါ့နော်ဒါပေမဲ့မှန်မှန်တော့လည်းပဲသူ့ပြီးတော့လည်းသွားတာတော့မဟုတ်ဘူးပေါ့နော်အဲလာတော့လည်းသိမလာဘူးပေါ့နော်နောက်ကြတော့လည်းတကယ်ကိုကိုအဲဝါပြီးပြီးတော့ကိုလိုက်တော့တာဗျာနော်အဲအဲ့လိုမျိုးလို့ပေါ့နော်အဲသူ့လိုတာတော့ဖြင့်လူဟာဒါသွေးနွေးစားရှိလို့ရှင်ပဲသွေးနွေးကျင်တာဗျာသူဆိုရင်3ရက်လောက်ဆက်ပြီးတော့ခါရထိုင်းနေရနေလို့တရားသွေးနေတာအဲ့လောက်များတောင်ဖြစ်တယ်ဗျာတော့ကဘာမှမပြောတတ်တဲ့ဘာမှမတတ်တဲ့လူကဟော3ရက်လောက်တောင်ထိုင်ပြီးတော့ရာသွေးနွေးပြီးပြောပြနိုင်တယ်လို့ဆိုတဲ့အခါကျတော့တခါပြောစားရှိလို့ပြောတတ်တာလို့ပြောမှာမဟုတ်လားဗျာအဲတရားလည်းဟောစားရှိရင်ဟောတတ်တယ်ဗျာသားလည်းရေးတတ်ရှင်ရေးတတ်တယ်လို့သူပြောမှာပေါ့နော်ဘာဖြစ်လုတ်ဖို့ပဲလို့တဲ့အဲလုတ်ချာရှိရင်တော့ပြတ်တာပါပဲလို့ပြောပါပါတော့အဲကျွတ်တို့လည်းပဲငယ်စာရေးတတ်ပါလို့တော့ငယ်မရေးတတ်ပြီမလို့လဲကဲမရေးလို့တော့ဖြစ်ဘူးပါရေးရမှာပဲဆိုပြီးတော့ရေးရေးရနေပြီးတော့သူလည်းစာရေးတတ်သွားတယ်လို့ပြောမှလို့ပဲဗျာတော့အဲကျွတ်တွေညာနာကထာဆိုတဲ့စာလေးရေးတဲ့ကမှာဆိုရင်ညာနာကထာဆိုတာဩဘယ်မျိုးရောက်တော့ဘယ်သူနဲ့ဘယ်လိုစကားပြောခဲ့တာဘယ်ရောက်တော့ဘယ်သူနဲ့ဘယ်လိုစကားပြောခဲ့တာဘယ်နေရာမှာဘယ်သူနဲ့ဘယ်လိုစကားပြောခဲ့တာအဲ့ဒါလေးတွေကိုသမင်နာတမင်နာကြော်ကြော်လောက်ကလေးတွေတမင်နာခွဲလောက်ကလေးတွေပဲရှိမှာပါအခုတခုမှာဟောအဲ့ဒါလေးတွေကျုပ်ကနေပြီးတော့ရေးတာဆိုတော့ရေးရတာလဲကိုစကားပြောတဲ့အတိုင်းရေးတာလေကိုစကားပြောခဲ့တဲ့အကြောင်းအရာလေးကိုပဲပြန်ပြီးတော့တွေးပြီးတော့ရေးတာဆိုတဲ့အခါကျတော့မှတ်လဲမှတ်မိတယ်လို့တော့မဟုတ်ပါဘူးမမိတယ်လို့မဟုတ်ဘူးမမအဲဒါမမိရဲ့ဒါရေးမယ်အဲနောက်တစ်ခုမမိရဲ့နောက်တစ်ခုရေးမယ်အကုန်လုံးကတော့တိနေပြီးသားမရှိဘူးဒီတစ်ခုပြီးပါရင်နောက်ဘယ်ဟာပြန်ကတိသေးတော့စဉ်းစားရင်းနဲ့ပဲအဲ့လိုရေးရမှာပေါ့ဗျာတော့အဲ့တော့ဩစားလေးရေးတတ်သွားတာဟာလေအဲဒီလိုမျိုးလို့ပြောရမယ်ဗျာတော့အဲသူစကားရရတော့သိတော့အပြစ်ပဲထွက်ပြီးတော့ရှေးနေပြီဘုဒ္ဓတာပေါ့ဗျာတော့အဲတကယ်ကြတော့အဲ့လိုပဲသားရေးသက်ရှိမှရေးတတ်တာလို့ဒီလိုပြောမှာပေါ့နော်အဲရေးသက်ရှိမှရေးတတ်တာဆိုတာတို့တို့လူတို့ဘူးလာပေါ့နော်လူတို့ဘူးလာလူတို့ပဲထောင်နေတဲ့ကြထောင်နေတဲ့အကြောင်းအရာတွေလည်းရေးပါလေဗျာနော်အဲရေးမလို့လည်းပဲအဲ့တော့သားပေပုံစံအနေနဲ့ကတော့သူ့ပုံစံအတိတ်မဟုတ်သေးဘူးလို့ပြောကြတယ်နော်နောက်ပိုင်းပုံစံကြစကားပြောတဲ့ပုံစံပဲလေဒီစကားတော့ပြောတဲ့ပုံစံဘုရားရတော့ပုံပြင်းနေရေးတာဗျအเจ้าကန်နီးမပုံပြင်းများတို့ဘာလို့ဆိုတာဟာကိုရေးသူ့မှာဘယ်ရက်မှာမဆိုလို့လို့သူတရက်တော့တရားလည်းရှိတာဆိုတဲ့ကြာမင်းတို့ရဲ့ရှိတဲ့ပုံမျိုးတွေများဟုတ်ကြတာဟာငါကြည့်ဘောဗျာအဲ့လိုဆိုတော့လည်းတရက်တော့တရားတော့သူတို့ဒီမှာရှိတဲ့ပုံမျိုးတွေကိုသူ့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 ပြီးမို့ကြတာဗောဗျာဘယ်စာအုပ်တွေကိုနင်းနေတော့မဟုတ်ဘူးဗျာတော့အဲ့ဒီသူ့ရဲ့ပုံပြင်းနေဟာလေနောက်ကြတဲ့အခါကျအာဖရိကပုံပြင်းနေဘာပုံပြင်းနေအထိကိုရောက်လည်းပဲပုံပြင်းနေရေးတော့တာဗျာအဲ့ပုံပြင်းရေးနည်းက
อะตู้บ่วินเปียวนี้บ่เปียประแซ่เนี่ยเปียวดิโลยีดาซื่อรออะตู้ก้าวเนี่ยเปียอะตอเล่ถี่ช้าเลยบ่เปียเนาะพี่รอหาหลูหลูละยีได้ซ่าเนี่ยก้าวตัวละไอ้บ่วินเนี่ยนี่พี่รอถอดตัวละเลยจุ๊ยโดดติมีเลยเปียเนาะเอ้ไอ้หลูเว้ยโดเลยไอ้ญาติโหยียีๆน่ะนี่พี่รอมาเอ้ยีผิดตัวละหลูเปียวมาเปียเนาะไอ้รอออหลูตะกาเปียวซะชี้มาเปียวถัดตาเปียถ้าเจ้าบ่หลูอ่ะมึงโดไปไผเนี่ยไปไผสุราหาคุกิบ่ล่ะล่ะสรโหตะเมียเนี่ยตะเมียบลาวเวเวมึงโดดีนั่นถ่ายมีเปียวนี่ตะหลูอยู่หลูผิดตาสรเปียวจะหาชี้ขาก็เตียสุนี้จ่าเลยสรเนี่ยคุณน่ะรออ่ะปูดูเลยอุเตยถ่ออุเตยถ่ายเปียวสรบ่เปียเนาะอุเตยถ่ายบ่เปียวดับมาเนาะบ่มาเปียวดับไปมึงโดเลยเวตูอ่ะตูเนี่ยหาดิน้าท่องมาเลยเปียตูอ่ะเลยเวตะคนตะเลเปียวตะคนตะเลเปียวเปียวบ่นี่เปียเลยเอาสมมุติว่าดูอ่ะเปียวมาตะแกก็ของผิดตัวอ่ะเปียเนาะเจ้าโดตูไม่ดีกันก็นี่ไม่ตุไล่ได้ลูกตูอยู่อ่ะปู่นี่เปียวไล่ปู่เปียวน่ะลุตองเจ้าไม่เชื่อตูก็ได้ตะแกตุ้ยแกหาเปียวนี่แหละลูกเป้เจ็ดตุ้ยปู่เปียวสมมุติเมลุตองไม่อยากอูยอ่ะเนาะคราวเนี้ยเจ้าม้าก็เลยไปเปียวมาบ่คราวเนี้ยปริยะตมารีอ่ะเจ็ดตุ้ยดิสว่าไม่บ่เปียเนาะเจ็ดตุ้ยอ่ะบ่ามาไม่ติดตัวสกาดาปิองပြောတာဗောရွှေကဲကြီးနင်းမြောက်တော့မသွားနဲ့မြောက်တော့သွားရင်ထောင်ချောင်ထဲကြာလိမ့်မယ်လို့ခွန်ကြီးอ่ะသူရွှေကဲကိုကျောင်းมาပြစ်ထားခဲ့ပြီးတော့သူอ่ะတဏှာရာကိုသာမှုနာမှုသွားနေတဲ့ချိန်ပေါ့ဗျာပြန်ကြရွှေကဲကမရှိဘူးမရှိတော့မြောက်တော့သွားပြီးတော့ခါးကောင်တော့မြောက်တော့သွားပြီးထင်တယ်ဆိုတော့မြောက်တော့သွားပြီးတော့ရွှေကဲကြီးရွှေကဲကြီးနဲ့သူอ่ะခေါ်တာပေါ့เนาะခွန်ကြီးอ่ะခေါ်တဲ့ကကြာဟောနေပြန်ထူးတာလေရွှေကဲကြီးမြောက်တော့မသွားနဲ့ရောက်တော့သွားရင်ထောင်ချောင်ထဲကြာလိမ့်မယ်လို့ခေကပြန်ပြောတာပြန်ပြောတဲ့ရွှေကထောင်ချောင်ထဲကနေပြောနေရတယ်နော်အဲသူကတော်တော်ကိုကောင်းနေရနော်အဲ့လိုပုံတွေကိုကိုအောင်ဆိုတဲ့ခရီးမြင့်ငယ်လူတောက်တော်တော်တော့စုထားတာရှိတယ်လို့ပြောရှိတာပဲပေးသမောင်ဟာငါ့ကိုလို့တော့မကျော်ပြောမိသေးတယ်လားဟမ်အပြောပါပြောပါတခါလေသူကတော်တော်ကိုကောင်းနေပြသူတကယ်တူကိုတွေ့နေတဲ့အရာကိုပြောသလိုပဲပြောရတာတော့အဲအဲ့လိုမျိုးပြောစားရှိလို့ပြောတတ်တာပေါ့နော်တကယ်ဆိုတော့သူ့ဖေကသူ့လူအားကြီးလို့ထားတာပဲဗျနော်အဲလူအားကြီးလို့ထားပဲနော်ဆိုကြအဖေရဲ့အမွေသူ့ယူတာပဲပြောကြတယ်နော်သူ့ဖေနာမည်တော့မှတ်မိကြတယ်အဖေမှတ်မိဘူးရှင်အဲသူ့ဖေကတကယ်သူတို့ရွာကပဲဒါဓမ္မဂတိကယောက်ကျောင်းမဓမ္မဂတိကယူပဲနော်လက်တကလက်ဟောနေတဲ့တကယ်ဒီကယူပဲအော်အဲ့ရာသူလူယူတာပဲဗျာနော်သူကအဝေးကြီးတွေကိုသွားပြီးတော့ကိုနေတကာကြီးလှည့်ပြီးတော့ကိုပေါ်နေတာဗျာအဲ့တော့သူကလုတ်တက်ရှိရင်လုတ်တက်တယ်ဆိုတဲ့သဘောမျိုးလို့ ਨੇ အဲသူသွေးနှွေးကြဟာလို့ပြောခိုင်းတာပေါ့နော်တကယ်တော့သွေးနှွေးပြီလို့ဆိုရင်စာတိုင်းပြောလို့တော့တိတ်တိုင်းစာတိုင်းပြောလို့မကြိုက်ဘူးဆိုရင်စာတိုင်းပြောလို့ဆိုရင်အကမြစာဖြစ်နေတဲ့ကြောက်ကသိဘူးဗျာပေါ့နော်လူမအိစာဘယ်လိုဖြစ်တာလဲตายอ่ะเน็ดกูเข้าปยาซ้ํามาหลุไข่เน่สุยงอ้อกูก็ชอบจักกันหมดล่ะไอ้ไอ้สาเนี่ยอ่ะลูมาดูชาတော့มั้ยตัวนี้ถูกป่ะเนาะอวิชชาสุราบารุงอ่ะตินทาระสุราบารุงอ่ะชาတော့มั้ยป่ะเนาะเอไอ้หลุชาได้ครั้งจะมาดูปูพี่แล้วติติติล่ะมาหมดล่ะเอไอ้หลุမျိုးหลุติติล่ะยังก็นี่มาเตียธรรมะပြောတာတွေอ่ะลูออกมายောက်တော့มาလीใช่ป่ะครับအဲ့လူမှာရောက်သွားမှလူထဲမှာတရားဓမ္မကလည်းပြန်နိုင်လို့ရမှာမဟုတ်လားအခုကျွတ်တို့ရဲ့တရားဓမ္မတွေဟာကျွတ်တို့တရားတွေရကြတယ်လို့ဖြစ်ပါတယ်ဥပမာဟိုကျွတ်တို့ကလာဥလေးပေါ့နော်ဥွေးစေသူတကယ်ကိုညည်းအိနေပြီလို့ဆိုတဲ့အကြောင်းပြောတယ်ပေါ့ဗျာအဲ့ပြောတယ်ဆိုရင်ကဲခင်ဗျားညည်းအိတဲ့တရားမျိုးကိုခင်ဗျားသားရအောင်ပြောနိုင်လားခင်ဗျားဇနီးရအောင်ပြောနိုင်လားခင်ဗျာတမိရအောင်ပြောနိုင်လားပြောနိုင်မို့လားအဲကိုသားကိုတပီကိုဇနီးတောင်ကိုကနေပြီးတော့မပြောနိုင်ဘူးဆိုကြရဒါသူတကယ်ကိုပဲအဖြစ်မှန်နေဦးအဲသူဖြစ်မပြောနိုင်သေးဘူးလို့ပြောရမှာပေါ့နော်ဥပမာသူတစ်လုတ်တယ်ဟုတ်တယ်နော်တစ်လုတ်တယ်ဆိုရင်တစ်တွေကိုဘယ်လိုဝဲရတယ်အဲတစ်တွေကိုဘယ်လိုပြင်တိုက်မယ်အဲတခါတစ်တွေနဲ့ဇာလင်းလို့အုပ်ချုပ်တဲ့သူကိုဘယ်လိုချင်ကရတယ်ဟုတ်တော့เนาะအဲပြင်းနေဦးဘယ်လိုရောင်းရတယ်အဆက်ရှိပဲဘယ်လိုသူတွေကနေပြီးပြင်းနေဦးသုံးတာဖြစ်တယ်သူ့ရဲ့လုပ်ငန်းကိုသူအကုန်ပြောတတ်မယ်ဗျာเนาะအကုန်ပြောတတ်ရင်
ตุ๊ดมี้นี่แหละติอ๋องลงเลยยาเลยตุ๊ดตาริแหละติอ๋องลงเลยยาเนาะเอมีบะลงได้หาริโหตาตุ๊ดมี้นี่ก็ตรุกวยตองใต้กี้ถะลงนี่บ่มรู้เว้เนี่ยไอ้มีบะลงตาแล้วมาตรุสิทธิ์เนี่ยพาก็จะติจ๋าแล้วก็จ๋ารอหุบเนาะโอ้ลงได้ลุยตาตุ๊ดมี้อ่ะโอ้ลงได้ตาเว้ยโอ้ลงตินลงบ่หูเนาะท่านแต่แต่มีบ่ายตาตุ๊ดมี้อ่ะแหละท่านแต่แต่ตาเว้ยโหดว่าเนาะไอ้တော့ถ้าบรัวနေပြီးတော့တင်ပေးနေလို့လဲစေစကားလုံးဖြစ်နေတင်ပေးနေတာမရှိပါဘူးလူရအမြင်နဲ့မြင်ဆရာတွေပေါ့နော်ဟောအမြင်နဲ့တက်သွားတာပေါ့နော်အခုလည်းပဲအဲ့လိုပဲဒါတင်ဆရာမြင်ဆရာကြားဆရာဆိုတာတွေရှိတာပေါ့လားတကယ်တော့ကိုကတကယ်လူမှုစကားလုံးနေတဲ့မှာကြားလို့ရှိရင်ကတော့ဒါလည်းပဲအဲ့ဒီအကြားနဲ့ပဲသူတို့သားသမီးတွေတက်သွားတာပေါ့နော်အဲ့လိုမျိုးလို့တကယ်ဖြစ်ရတယ်ဒီအဖြစ်တကယ်လုံးကိုเจ้าไม่อยู่ไหนปูวิธิกะเทศะสกลงนี่ไปเปล่าเนี่ยได้สิเนาะสาธุมีนี่แหละไม่อยากสาธุมีนี่ทีแหละไม่อยากหุตะนี้นี่แหละไม่อยากหุถูกป่ะเนาะมวยจินตาจีนี่ทีแหละไม่อยากหุเออจุรุเตียยาได้ตูริฮะตั่วตูเตี่ยวแท้ผิดเตยลงมาไม่รู้ว่าไม่อยากจ๋าถูกป่ะอ๋อไอ้หลุผิดนี่แหละขะยะเอ้มินุเตยก็มวยแปดต่อมาเปียเตียมวยก็มินุไม่ไหนปูโหตะเกไดสิแล้วมินุงะโดก็นี่เตียยาออกหลบไปได้สิมินุเตียยาไปด้วยสิเนี่ยမင်းတို့ရတဲ့တရားကိုမင်းတို့ရဲ့သားသမီးတွေတို့ပါလေလို့ပါလေရကြပါလို့တို့မို့ရင်တော့လေငါဟောတာမင်းတို့ပဲဟောနေတာဆိုတော့အဲငါတည်ရင်မင်းတို့ဒီရောက်မင်းတို့တည်ရင်ဟောပြတ်ခဲ့ရောအဲအဲ့လိုဖြစ်မှာဗျာလို့အဲ့တော့အဲ့လိုမဖြစ်အောင်သူတို့ရှင်းတော့ကိုကတကယ်ကိုပဲရက်ထက်ဖြစ်ရပြဲရဖြစ်နေသိတယ်လို့မျိုးလို့ပေါ့ဗျာဥမာတို့ခင်ဗျားတို့တွေဟာသစ်ပင်တွေကိုတင့်တင့်တော့သိတယ်ဒါတည်းပဲဒါဩသာပဲဟုတ်တော့လားနော်အဲ့လိုတည်တော့ခင်ဗျားတို့တည်တာခင်ဗျားတို့ဒီတင်နေသလားလို့ဆိုတဲ့ခါကျတော့ခင်ဗျားတို့သားတွေရောဒီသိပ္ပံနေမတည်ကြဘူးလားခင်ဗျားတို့သူမီးတွေလည်းဒီသိပ္ပံနေမတည်ကြဘူးလားဟောဒါရောက်မှခေါ်တယ်ဒါသွန်းခေါ်တယ်အဲဒါဦးခေါ်တယ်ဒါပကံခေါ်တယ်လို့ဆိုတယ်စလုံးချင်းပြန်တင်ပေးနေတာရှိလို့လားဗျာနော်ရှိဦးနော်ဒါကိုရောက်မှခေါ်တယ်လို့လည်းခင်ဗျားတို့ကိုသားသမီးကိုပြောမနေပါဘူးနော်ဒါသွန်းခေါ်တယ်ပြောမနေပါဘူးအဲ့လိုပြောမနေပေမဲ့လို့လည်းပဲဟုတ်တာသူရလည်းပဲအာဓာတုအမေတို့ရောက်မှလို့ခေါ်တာပဲသူ့အဖေတို့ရောက်မှလို့ခေါ်တာပဲဇွန်းလို့ခေါ်တာပဲဟုတ်တယ်မလားနော်ဓာပကံလို့ခေါ်တယ်ဒါတော့အိုးလို့ခေါ်တယ်ဆိုသူတို့တကယ်ကိုကိုသိတယ်လို့သူတို့လည်းသိကြခဲ့ကြတာအားဗျာနော်အဲဒါမှလို့ဆိုတော့လူမှုစကလုံးနဲ့အဲ့ဒီစကလုံးရဲ့စကနဲ့ကထက်ချမကွာဘူးဗျာနော်အဲလို့ဖြစ်တဲ့အတွက်သူတို့သိတာအားဗျာအခုကအဲစကလုံးနဲ့စကနဲ့ကမဟာမိနေရာဆိုတဲ့ခါကျတော့အဲဒီကလုံးနေရာလည်းပဲတောက်ထရားဒီကလုံးနေဖြစ်နေသုံးဟုတ်ဆရာတွေဟောပြောတဲ့အဲမှာပါတဲ့တရားတွေကဒီကလုံးနေဖြစ်နေအဲ့လိုဆိုတဲ့အခါကျတော့တကယ်လူမှုရဲ့အသုံးအနှုန်းဒီကလုံးမဟုတ်ဖြစ်တယ်အဲ့လိုဆိုတော့အဲ့ဒီဇာကနဲ့လည်းမတိတော့ဘူးညမပါဗျာမတိတော့ဘူးဆိုတဲ့အခါကျသူတည်ရင်တော့ပြင်ဓာတ်မှုကြီးလည်းမကြမ်းနေဘူးဟုတ်ကဲ့နော်အဲ့လိုပဲသူ့ရဲ့မိတ်ဆွေတင်တာတွေကြီးလည်းမကြမ်းနေဘူးနော်တကယ်တမ်းဆိုတော့သူတိတဲ့ဟာကိုကျန်တဲ့သူတွေလည်းသိရမှာပေါ့နော်ဇူမာစကားဆိုတာကကိုသိတဲ့ဟာကိုအဲကိုနဲ့ဆက်တဲ့သူတွေသိတော့အတွက်ပြောပြလို့ရတဲ့ဟာပဲပေါ့နော်မတီးပင်ဟာတရားပင်ဖြစ်တယ်လို့ဆိုတာကိုသိတယ်အဲ့တော့ဒါတရားပင်ဟောလို့ပြောတယ်ဆိုလို့ရှိရင်ဟောဒီကလေးဖြစ်နေပြောလိုက်လို့ချင်းကိုသူလည်းတရားပင်လို့သိသွားတာပေါ့တော့အဲဆိုလိုတာတော့စကနဲ့ရဲ့စကားကိုတကယ်နဲ့နဲ့ရှင်းပြီးအဲ့ဒီစကားကိုပြောလိုက်လို့ရှင်တော့တပတ်တူကစကားလည်းမှတ်မိတယ်တကယ်နဲ့လည်းမှတ်မိတာဖြစ်သွားတော့တာပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့အထူးကြီးဒီခင်ဗျားတို့အကြောင်းဆရာဆရာပါလေလို့ပတ်ပုတ်ကြီးနဲ့ဘလက်ပုတ်ကြီးနဲ့လှုပ်နေမလို့ပါဘူးကြာတော့အဲခုနထမ်းတက်တဲ့လူတွေအိုးလှုပ်တဲ့သူတွေကဘယ်ဝှက်ပုတ်တွေဘလက်ပုတ်တွေနဲ့တင်းနေလို့လဲကြာတော့ပြပါဘူးကြာတော့အိုးလှုပ်တဲ့လူကသူသားသမီးကြရင်ပိုးပိုးပြီးတော့အိုးလှုပ်ကကောင်းတယ်ဟုတ်နော်တက်တဲ့သူတွေလည်းပဲသူသားသမီးကြတော့တော့ပိုးပြီးတော့တော့မှကောင်းကောင်းတက်တာသေးလေသူပြောရပါဗျာနော်ခေတိလေးတွေပါဒီထက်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 ပြီးတော့သူကလှုပ်လာကြပြီဟုတ်ရနော်အဲအဲ့လိုဆိုတော့တကယ်တော့ကိုတိရဲ့ဟာဒီမြတ်ကြီးရောက်ပါကိုတိတာဒီမြတ်ကြီးရောက်ပါအခုလည်းရောက်မှာမလုံနိုင်ကြဘူးဗျာနော်အဲရောက်မလုံနိုင်တာဘာဖြစ်လို့လဲလို့ဆိုရှင်ခုနကတကားနဲ့တကယ်တော့ဖြေလို့ကြတယ်ဆိုတဲ့ဟာတွေလည်းပဲ
ตัวเจ้าแท้หาดีได้ไปซื้อนี่นี่จ้ะลูกบ่เนาะครับไอ้ลูกမျိုးลูกဖြစ်တဲ့အတွက်ဒါလည်းပဲဓမ္မတာကြီးဖြစ်ပြီးတော့နေနေတာဗျာเนาะအဲဘုန်းကြီးတွေကလည်းပဲသူတို့ဟောကြတယ်ဆိုတော့စောက်တဲ့ဟာတွေပဲဟောတာပေါ့လားဟုတ်တယ်ဗျာစောက်တဲ့ဟာတော့ဟောပဲဆိုတော့ကြက်ရသေးတာဗျာမှန်ပါစောက်တဲ့ဟာကိုကြက်ပြီးနောက်အဲ့ဒါတော်လေးအဲသူကျော်သူခင်ဗျားတို့မောရဦးလှသိစေတဲ့ဓမ္မကတိကြီးပေါ့နော်အဲဟုတ်လားအဲအဲ့ဒီဦးလှသိဆိုတာကသူဘုန်းကြီးတို့ကဓမ္မကတိကလုပ်တဲ့ကမ္ဘာအဲပါရန်လဲတရားသာဆိုတဲ့ဟာမျိုးကြီးတွေ့ရရှိတယ်ဗျာနော်အကုန်ရတယ်တဲ့အဲ့ဒါတကယ်တော့လည်းအဲ့ဒီသာဟုတ်ကိုလည်းပဲတွေ့ဘူးတယ်ပေါ့ဗျာနော်ဘာတရားညာတရားဆိုတဲ့ဟာကြီးခါတဲ့အဲ့ဒါတွေကိုအကုန်ရတာလေကွာအကုန်ရပြီလို့ဆိုရင်တော့ဟောထက်တော့တာပေါ့ဗျာနော်အဲကျုပ်တို့ဤစိတ်ထောင်နဲ့နေတဲ့ခါကြတော့ဆိုရင်နေတိုက်စာဟုတ်တွေကိုဖတ်ကြတဲ့လူတွေရှိတာပေါ့နော်တိုက်စာဟုတ်တွေဖတ်တဲ့ခါကြတော့တိုက်စာဟုတ်တွေကိုလုံးဝပြတာပြောနေတယ်ဟုတ်တော့အဲစာဟောဟောတယ်လို့ကိုပဲသူကရှိရပြောဟိုမှာနားနေတဲ့လူသူ့ရဲ့တိုက်စာဟိုတခါတည်းနားနေတဲ့သူကနားပေါ့ဗျာတုတ်တော့မလုပ်ဘူးဗျာစိတ်တွေဝင်စားနေရလေအဲဆိုတော့ကြာမင်းဟာမြတ်ဖတ်တာတွေကိုကုံသေးဘူးလားဆိုဘယ်ကောဖာဘူးတာကြီးတွေပြောတာမဟုတ်ဘူးတဲ့နောက်ကျကိုကတော့ကိုပြောဆိုတာအဲတဲ့ဟုတ်သူကိုကတော့ကိုလုံးလို့ရတာအဲဖတ်တာရှိထားရဲ့ကိုတိထားတာကများသွားပြီဆိုရင်ဟိုအတိတ်ကနေရောဒီကနေ့ကဘာလို့ရောပေါ်အဲ့ဖြစ်တဲ့ခါကျကို့အထူဖြစ်သွားပြီပေါ့နော်တိုင်းဟုတ်တယ်နော်ဟာဒီလိုလားဟာလို့တခါဆိုတာလေအဲ့လိုဟာလားပေါ့တရားဟောလေအဲ့တိုင်းပဲဗျာနော်အဲ့အဲ့လေဖြစ်သွားတာပေါ့ဒါအဖုန်းကြီးတွေလည်းပဲစာကြက်ထားပြီးတော့အဲ့လိုဟောရင်ဟောရင်ဟာဒီလိုနောက်ကြတဲ့ခါကျသူတို့ကိုယ်ဟောတတ်တာတွေဖြစ်သွားတာပေါ့နော်တကယ်ဓမ္မသက်ကြဆရာတော်တခါလေနော်အဲ့တို့အမေအကြောင်းတွေပြောတာတွေဖြစ်တော့တော်တော်ပြည့်စက်ကြဆရာတော်ဟုတ်နော်အဲ့ပြည့်စက်ကြဆရာတော်ဆိုတာအမေအကြောင်းတွေလုံးအပြောကောင်းတာတွေတူတယ်ဗျခါရမြေကြီးကြလောက်ကောင်းနေတယ်တူတယ်ဗျနော်အဲ့နောက်ကြတဲ့ခါကျအဲ့ဒီတရားနေပြီးတော့ခါရတခြားတရားတွေလည်းပဲသူပေါ့တော့တာပေါ့နော်တကယ်ဇာတ်ပေးတဲ့ကြီးရတော့မဟုတ်ဘူးတူတယ်ပဲဒါဟောတာရှိသွားတဲ့ခါကျတတ်သွားတာကြောင့်ပြောရတာနော်အဲ့အဲ့လိုမျိုးလို့ဖြစ်သွားတာဗျအဲ့တော့ပြောလို့ရတော့ကေလူဟာဒုက္ခရှိမှလုံတတ်တာဖြစ်တဲ့အတွက်ဒုက္ခရှိတော့ဆိုတာလေလေ့ကျင့်ရတာနော်အဲစကားပြောလေ့ကျင့်ရတယ်လို့ဆိုတာ wifi နဲ့ဆိုတော့ကောင်းသွားတယ်ဗျာနော်အဲကောင်းတော့ရှေးခါဆိုရင်တော့ရွာလေးရွာလေးမှာတရားဝိုင်းနေရှိတာဗျာနော်ရှေးတွေ့ကျွတ်တွေ့ငငယ်တော့ရှေးမဟုတ်ဘူးကျွတ်တွေ့ကြီးလာပြီအဲတော်လိုက်ကောင်းစီရတဲ့အာနာသိမ့်ပြီးသွားပြီဗျာတော်လိုက်ကောင်းစီရတဲ့အာနာသိမ့်ပြီးသွားတဲ့ခါကျတော့ဘုန်းကြီးတွေရဲ့လွတ်လပ်ခွင့်လည်းပဲခါရယ်ဘုန်းကြီးတွေရဲ့ချုပ်ချယ်ချက်ကိုလည်းပဲဘုန်းကြီးကြီးကနေလည်းအကုန်လုံးဖြုတ်ပလိုက်တာဟုတ်ဗျသူကအာဏာရှင်ကနေပြီးတော့ကဲအဲ့ဒါကြီးလည်းပဲတရားမဝင်တော့ဘူးဆိုတော့သူကဝိနည်းချတယ်ပေါ့ဗျာနော်အဲ့လည်းဖြတ်ထားတဲ့ခါကျတော့ဘယ်ဘုန်းကြီးကမှဘာမှတရားဒဂမတွေကိုနှိကုလို့မရဘူးဖြစ်ဘုန်းကြီးချင်းချင်းလည်းနှိကုလို့မရဘူးဖြစ်ဟောအဲ့ဒီခါကျဆွေးနွေးကြတာဟာဗျနေပေါ့ကလည်းပဲအဲ7နှစ်73နှစ်လောက်ကြာတဲ့ထင်တယ်ဗျအဲ့ဒါလေအဲဒီနောက်ကြာတော့လည်းပဲ5နှစ်လောက်ကလည်းကြာသေးတာဗျနော်အဲ့တော့ညီမောင်20လောက်ပေါ့ဗျာညီမောင်20လောက်ကတရားစွန့်ကြတာတော့ဗျညံနေအောင်ကိုရှိတာဗျနော်ဘာလို့ဆိုရင်တော့ဒါအရတိုင်းလူလို့ကိုတရားတွေစွန့်ကြတာဗျနော်ပေါ့ပြောလဲလွတ်လပ်နေတာပဲဘယ်သူကဘယ်သူ့ဘုံမှာဘယ်ဟာဘုံမှာဘာမှမားတယ်ဒီမှန်တယ်နဲ့ကမ္ဘာတွေဘာတွေမှအရှိဟုတ်နော်ကျောင်းမနေလို့ဆိုရင်လည်းဟောလိုက်တာပါဖြစ်ချက်ကျောင်းသမားတွေဆိုလည်းဟောလိုက်တာပါဖြစ်ချက်ဟုတ်နော်ကျောင်းမနေရနေပြီးတော့ကျောင်းသမားခွဲထွက်သွားတာပဲခွဲထွက်သွားတာဖြစ်ပဲလို့လည်းပဲအဲကျောင်းသမားကိုမတတ်နိုင်ဟုတ်နော်အဲလိုပေါ့ဆိုလိုတာကတော့ဖြင့်ဘုသူကဘုသူ့ကိုမှတောက်ခွက်စရာအကန့်အသတ်မရှိဘူးအဲလိုဆိုတဲ့ခါကျတရားတွေကလည်းများလိုက်တာညာပါတယ်တရားသမားဆိုတဲ့သူတွေကလည်းထိတ်ခေါင်တင်နေကိုဒီလိုဖြစ်နေရဗျာနော်ကိုယ်ထုံးတို့ရဲ့မြင့်ငယ်ပေါ့ညာတရားဦးပဲတကယ်တော့အနေနဲ့ရရကလာပြီးအလုံသွားတွေစုနေတဲ့နေရာကိုမြင့်ငယ်ခေါ်တာဦးညာမြင့်ငယ်ဆိုတာတစ်ချိန်လုံးရှိတာမဟုတ်ဘူးစဲယုံရှိမှာဒီစဲယုံနေလာလှုပ်လို့ရင်းနဲ့စဲယုံလုံးလှုပ်လို့တဲ့အလုံသွားလိုင်းနေထောက်ပေးထားတာဆိုတဲ့ခါကျတော့တယောက်နဲ့တယောက်ကအဲတစားတည်သေးတာမဟုတ်ဘူးပေါ့နော်အဲအဲ့လိုဆိုတော့လည်းပဲသူ့ရကတည်တဲ့ဟာနဲ့သူပြောဟိုကလည်းဟိုလူရကတိရတယ်ဟိုလူကပြောတယ်ဆိုတော့
รู้ดีมาเดียทุนวายอะไรนะยี่ตรงนี้ว่ามาเราพี่เนี่ยเนาะเอร่ามาเลยสิทุนนี้เราชีวมาทุนนี้เราทำไปยังนี่บอลยังเยอะละมาเนี่ยเนาะไอ้รอไอ้วันพายเล่นลูกจ้ามาไปเรื่อยลูกเยอะมาเนาะเอร่าโอ้ยดูอยู่เลยสิ่งนี้ละเนาะสิ่งนี้ละพี่เด็ดเนาะสิ่งนี้ทำไปยังผู้บอลเนาะไอ้รอจะเบียวเลยไม่ได้หรอกว่าเด็กนี่ว่าพาเบียวเลยเลยแกมันรู้เขาเบียวเลยแต่ยากูลูกไม่เบียวอะไรลูกเนี่ยไม่เบียวอะไรวิโรไอเดี๋ยวมาเช่นเล่นนี่เนี่ยป่วยนี่เนี่ยบอกลูกไปหาลิฟเช่ปาร์เรลูกสาวบอกเนาะเอร่าเลียไม่ดีจากเขาเนี่ยดีจากเขาเนี่ยเอร่าเลียวเวทีนี้จ้าอันนี้เช่นปาร์เรลูกมันรู้เดี๋ยวจะคุยปาข้าเจ้าปาจิปาไปเช่นเจ้าที่ปาจิปาไปไอ้ข้าเจ้าเนี่ยจะเช่นหาดีจากพี่ตาชีล่ะเขาไม่ดีใจเดือดละเออเอลูเวอร์ขาเรศเจเจเรียดเชียไปเชียดีใจบีเนียละไม่ดีใจเดือดละดีใจบีเนียสุดยอดมากไม่ถูกดีใจทำไมก็จะดูเยละเอลูเวอร์เนาะที่เล่นยี่ในไรด้าสุดเลยจ้ะบูบิจอลเลยเว้ยอาโก้เนี่ยผู้ตัวใหญ่เลยยากมากเลยเออเอลูมิโอลูลูลูเชียงอ่ะโอ้ยดูเหรอตัวเด็ดตัวมาเว้ยบ่ไปพาตัวเด็ดตัวมาโอ้ยเนาะแต่ลูโอ้ก็เตยารีกูทุนนี่เรศนี่ดูเด็ดออกมาบอกกันเนาะเชี่ยขาดอ๋อสาวเทียเตยารีทุนนี่เรศนี่อย่างเนาะสาวเทียเตยารีทุนนี่เรศนี่ขาดอ๋อสาธุมีเรศีมกูเอาบุญเนาะนั่นโอเชียเด็กอายุเดียวกับพี่เลยดูรู้นั่นโอเชียมาเลยเตยาทุนนี่ว่าที่เด็กกูโตจ่ายออกมาเลยไอ้เราดูจุดเดียวยากเลยขนาดเราดูป่าพี่เลยสุดเลยขนาดเราไม่รู้เตยาทุนนี่เราห้ามลาจีโน่มันอุดยาสูนุไว้ฮะอะไรสูนุกันละจาวีชีสเลยมันแทบหูบ่แล้วโอเคเราเลยสูนุกันละจาวีชีมันแทบหูบ่เนาะเอลุสโรท่าจาวีพี่เนี่ยบ่เอลุพี่เด็ดด้วยมันอุฮาร์โตวีบ่มันอุสูนุไว้เนี่ยมาบ่เลยจูเล่มพี่ฟูเนี่ยตูเบียวบีรอบยังไงเลยตูเบียวเลยไอ้สูนุไว้เลยจาระรอบเบียตาบ่เนี่ยเนาะเอลุพี่ตาบ่เอลุสโรร่ารอบพี่แค่ดูชีมาเบียบเพื่อดูชีมาสุราไม่หูหลุดไม่ยาหูหลุดไม่ได้ยาหูหลุดสุราอุปยานในเนี่ยดูเพื่อดูรูปย่อมาหมดเนาะเออไอ้รูปย่อเพื่อดูชีมาเดียมาแต่แกรู้จุดว่าในบริษัทรู้ว่ามาพิมพ์ว่าบุ๋มเลี้ยงแต่ไม่ได้ยูยูเลี้ยงเนี่ยเว้ยคือดูดีบ้างตัวช้างลุดตัวเสียโอ้เอร่าสิเรื่องยิ่งเลยจะหดพักกันเนาะแต่ไม่ยิ่งเอาสิแต่คือที่ฟิวในอีกห้าเนี่ยห้าไม่ยี่ยาวฮะเออดูย่อหาตัวดีจ้าเลยฮะโดยยาระหันเนี่ยพอดูเสวยซาจอมันเนาะไอ้ลูเนี่ยลูดีวยาวจับมาเนี่ยเนาะยาสมาร์ดีวยาวจับมาไอ้ลูกพี่เด็กตัวนั้นเนี่ยมีอาทิตย์ดูนี่จะหาที่ว่าใครนะบอกเนาะจู่ก็ขึ้นมาเด็กอายุเบี้ยวเลยดูเรื่องวิธานเนี่ยเบี้ยลาเลยครับมาลูเลี้ยงจัดจัดตะลิ่งพออย่างเนาะแล้วนี่เด็กลาเลยก็คุยดูว่าเลยเด็กลาเนี่ยคุยดูว่าเด็กลาพี่กันละดูอันเดียร์เบี้ยวละบอกเนาะเบียวเนี่ยก็จะดูอะไรดูดีชีเลยที่อะไรเบียวละหมดแต่เนี่ยไอ้ที่ดูอะไรก็จะได้ก็ยี่ห้อเบียวเลยใช่ไหมจุดดูเนี่ยที่ดูอะไรอะไรดูเบียวอะไรทั้งหมดเนี่ยดูเบียวเนี่ยแค่เบียวสมองแค่เบียวสมองหันเนี่ยพี่ลาเบียวน้าวจ้าเลยข้าจ้ารู้จุดดูยาวเลยทำยังไงสมองเนาะลามาเว้ยดูใจลาไปเลยแต่เกจ้ารู้เดี๋ยวกูอบยอนี่ได้ดูทีพี่ทุนนี่ได้ดูทีพี่ตู้แทนตาเนี่ยเอาชิดคู่แต่แกรู้มาดูดูที่ยาวเด็ดแบบชิดคู่ยาวหลายเนี่ยไอ้ยี่ชิดคู่อะไรเว้ยตู้ที่นี่เดี๋ยวนี่มันใช้บูรุษตัวเชี่ยฮอดแต่ละนาวูไล่ละมาจ้าเนาะแล้วไอ้รูปย้อนเนี่ยพี่กูย้อนในเนี่ยพี่กูยาวจ้ามาพี่เขาละยาวจ้าเนี่ยทีเดียวอาจจะโดนทีเดียวอะไรเนี่ยแต่แกกูเว้ยพี่น้องมาเว้ยรูปย้อนมาบ่เนาะโนโมยเนาะเดียไม่เปลี่ยนหูอย่างเนาะเออลุสโรเดียเปลี่ยนหูอย่างก็สูงเช่นกันเนี่ยคือด้วยนี่ก็คือจะหนุ่ยจะมาไกลมาบ่เนาะคือจะหนุ่ยจะเลยสักกูกระไรอะไรเว้ยสาเร็ปีเรียนนี่ชอบปีดอบ่เนาะเออสาเร็ปีเรียนนี่ชอบปีดอละลูกเอาอย่างก้าวอย่างบ่เนาะอ๋อสาธิตสุราพะฮาลูกเอามาก้าวอย่างเนาะรามรณะสุราพะฮาเออบวชสุราพะฮาเขาบ่เนาะไอ้ลูกเก่าเปล่าเลยแต่แกกูดูว่ามันเก่าจัดเนี่ยดิดูว่าเด็กอะไรมันเก่าจัดเนี่ยแกเลยฮะถ้าเขาเด็กฮะถ้าแกลูกเขียนไปฮะเนี่ยตีบาบิโร
အဲ့ဒီစကားပြောသူနောက်ကိုသူကောက်ကောက်လိုက်တော့မှာဗျာနော်အဲအဲ့လိုနဲ့ပဲနောက်ဆုံးပြကြတော့အဲကိုယ့်ရဲ့တဆွေလို့တမျိုးလို့ဟုတ်နော်နောက်ကြတော့ကိုယ့်ရဲ့တနေခံလို့နောက်ကြတော့တကဘာလုံးလို့ပြောမှာပေါ့နော်တကကဘာတိကိုလို့ပြောမှာဗျာနော်အဲပြန်လဲပြန်မှာနော်ဟုတ်လို့ဆိုတော့သူတို့ဟာတွေဟုတ်မှာမဟုတ်တာသူတို့ကတော့ငါတို့ဘုရားသခင်ကနေပြီးတော့ဓမ္မစရာတော်မှလားဥပဒေဒေါက်တာဆာဆာဆိုတဲ့ပုဂ္ဂိုလ်ပဲပေါ့တော့အတူတူနိုင်ငံရေးစကားပြောပြီးသွားလို့ရှိရင်အဖျားတခင်ကနေပြီးတော့ဒီဟာကိုအောင်မြင်သွားတဲ့အချိန်ထိတော်မှပါလေဟုတ်တော့သူတော်တာပဲမဟုတ်လားအဲအဲ့ဒီသူတော်တာတကယ်ကိုပဲအဖြစ်မှန်ကိုတူတည်သွားပြီဆိုရင်တောင်းဖို့မှာမလားမတောင်းတော့ဘူးခင်ဗျာတော့မတောင်းတော့ဆိုရင်ငါလည်းမဟုတ်တော့ဘူးခင်ဗျာသူကတော့လိလာဥပါဖြစ်မှာဆိုတော့ဖြစ်ရမှာမဟုတ်လားဗျာ။ဟောအဲ့ဒီလိုကနေပြီးညံ့မှာပါဗျာ။သူတို့ကတကယ်ကိုပညာစနစ်ပဲဗျာ။နော်။ဒီအရာကျက်စနစ်မဟုတ်ဘူးပေါ့ဗျာနော်။အဲ့ဒါကြောင့်မို့လို့သူတို့ကနေပြီးဟလာ။ဒါလေးကိုလူရောရောက်တဲ့စကားပေါ့ဗျာနော်။ဟောတရားဟောတာလူရောမှာရောက်ကိုရောက်မှာဖြစ်မှာဗျာလို့နော်။အဲအခုသူတို့တရားမသိကြတာဘာဖြစ်လို့လဲ။တရားလူရောရောက်တာမသိဘဲနဲ့လူ ਆ နေပြီးတော့လွှားပြီးသွားတဲ့တရားတွေကိုသိတယ်လို့လူဖြစ်ပြီးသလားကိုကတရားသိတူဆိုပြီးတော့ဟောကြော်ကြသွားတာကနော်ကြော်ကြသွားသိလဲသိတာမဟုတ်ဘဲနဲ့ပြောကြဘယ်လိုမှမပြောင်းဘူးကနော်အဲ့တော့အဲ့ဒါနေပြီးတော့ဟောတရားတွေဖြစ်နောက်ဘဝတွေတို့ဘာတွေတို့ခိုက်ခိုက်မာမာဖြစ်ပေါ့ကြတကယ်လို့အဲ့ဒီနောက်ဘဝမဟုတ်တဲ့စကားပြောပြီးသေးပြင်ဟာဘာမဟုတ်ပါဘူးပြင်ဟာနောက်ဘဝလည်းမပါဘူးပေါ့ကဘာမဟုတ်နိဗ္ဗာန်ဆိုတာဘာမှမရှိဘူးလို့ตัวตีบีบาลุရှင်လည်းပဲမင်းပြောနေရတဲ့သမှုတိတ္ထာတွေပါပဲလူတွေရဲ့အဖြစ်တွေပြောနေရပါနဲ့ဟောလူတွေရဲ့အဖြစ်တွေပြောနေရပဲလို့ဆိုတော့သူဟာလူရဲ့အဖြစ်မှာမဟုတ်တာဟုတ်ပြဘာမှမရှိတာကြီးရောက်တာဆိုတော့เนาะအဲ့တော့အဲ့လူတွေရဲ့အဖြစ်ပြောတဲ့အမှန်စကားကိုပဲမှားတယ်လို့မြင်ရောအသေးပဲမရှိဘူးလို့မြင်ရောဗျာဟုတ်လို့တကယ်တော့ तू ကအသေးပဲမရှိနေတာဒါကြာကြာသာပြောခွင့်ရလို့ပြောသွားလို့ရှင်တော့တကယ်တော့လူဘရဲ့အဖြစ်ကအဓိပ္ပာယ်ရှိတယ်ဟာအာတိနေတဲ့ဟာအဓိပ္ပာယ်မရှိဘူးလို့ဟောသူကသူသိသွားမှာနော်မှန်ပါဗျာသိသွားသူကသူမပြောင်းတော့ဘူးလားဗျာပြောင်းသွားမှာပဲဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီဟောယူဝိုင်ဖိုင်ပေါ်လာတာတွေကတော့ဖြစ်အကောင့်တစ်ခါလို့အဲဘာဖြစ်လို့လဲဆိုရင်တော့ဘလောက်ပဲလူတွေတနေရာနဲ့တနေရာဝေးနေနေအမေရိကန်မှာရောက်နေတဲ့လူဖြစ်ချင်းဖြစ်ဒီမှာမှာရောက်နေတဲ့လူဖြစ်ချင်းဖြစ်ဗျာဒီဝိုင်ဝဲနဲ့ဆွေးနွေးတာဆိုလို့ရှင်ကတော့ဟောတကယ်ကိုသူလည်းပဲသိမှာပဲမဟုတ်လားသိမှာပါဒါဟိုကျုပ်တို့ကအခုမှဟောပေါင်ခိုင်တော့နေပြီးတော့အာ Wi-Fi စကားလေးပြောရတာနေပြီးတော့ဒီ Wi-Fi ဆိုတာဒီလိုလုပ်လို့ရတယ်ဒီတို့လည်းအဲ့ဒါလေးလုံးကြအောင်ခါလို့ဆိုပြီးတော့အဲ့ဒါကိုကျော်ဦးလို့ဆိုတဲ့သူတို့တို့လည်း Wi-Fi လေးတစ်ခုဝယ်ပြီးပို့လိုက်ကြပါလို့အဲ့လိုပြောရတာပေါ့နော်အဲ့ဒါပို့ပြီးဆိုရင်တော့ဟောဒါလေးလုံးကြအောင်ပါပေါ့နော်ดาวใต้ปีๆเมียนๆกูเนี่ยยูๆตาๆอายุตาซุสกาเกลิเนี่ยပြောออกมาป่ะเนาะอ่าทีนี้ก็ได้บวชสราบาหะญาติสราบาหะสรามรณะสราบาหะพอเนี่ยเนาะไอ้อะไรนี่ပြောไล่มาโอ้ที่ญาติสรามรณะนี่ขึ้นเนี่ยญาติโหพาหลูပြောอ่ะตรุโลสระแต่ก็တော့ไอ้ญาติสรามรณะนี่ก็ตัวเองเนาะวิญญาณนี่หนันยุคดิသလာယရဏတွေဖတ်တာတွေဝိဒနာတွေလို့ဆိုရအားတွေပေါ့ဗျာအဲ့တော့အဲ့ဒီဝိညာဉ်တွေတန်ရုပ်တွေသလာယရဏတွေဖတ်တာတွေဖြစ်လို့ဆိုတော့အဲဇာတိဆိုတာဇာတိတက်တက်ကလေးတွေမဟုတ်ဘူးကသရမရဏလည်းသရမရဏတက်တက်ကလေးတွေမဟုတ်ဘူးပေါ့ဗျာနော်အဲ့တော့လူဖြစ်နေပဲပေါ့အလူဖြစ်နေပဲလို့သိတဲ့အခါကျဇာတိကဘယ်လိုဟာတော့သရမရဏဘယ်လိုဟာတော့အဲဒုက္ခတွေဒေါပတ္တတာတွေဆိုတာဘယ်လိုဟာတော့လို့ဆိုတာတွေပေါ့ဗျာနော်သူ့ရဲ့လက္ခဏာကိုဒါရောက်ကြဟုတ်လားဗျာနော်အဲ့တော့မြတ်စွာဘုရားကလည်းတိတိကျကျကိုလက္ခဏာကိုဟောခဲ့တယ်ဗျာနော်အာနတ္တာတို့အတ္တိစတို့ဒုက္ခတို့ဗျာနော်တကယ်တော့မတရားမှန်သမျှဟာအနတ္တာတွေဖြစ်တယ်အဲအနိစ္စတွေလည်းဖြစ်တယ်ဒုက္ခတွေလည်းဖြစ်တယ်ဆိုတော့မတရားနဲ့တရားခွဲရမှာကအနိစ္စနဲ့အနိစ္စဟုတ်လားအနတ္တနဲ့အတ္တဟုတ်နော်အဲဒုက္ခနဲ့ဒုက္ခပေါ့ဗျာအဲ့ဒီကိုခွဲရမှာဘယ်လက္ခဏာရှင်တဲ့ဟာကတရားလဲဘယ်လက္ခဏာရှင်တဲ့ဟာမတရားလဲပေါ့ဗျာအဲ့လိုခွဲရမှာကိုဒီအနိစ္စဒုက္ခအနတ္တကယုတ်တ္တဏ္ဍတိရဲ့အနိစ္စဒုက္ခအနတ္တတွေလို့လှုပ်လိုက်တော့ယုတ်တ္တဏ္ဍတိကမ
เดียร์เนี่ยเดียร์เราดูมุขเราเปล่าอยู่อย่างเนาะแต่แกเราเรียกแม่เดียร์เลยนานีไปอย่างเนาะไอ้นานีเลยนิสัยทุกข์อะไรนั่นอะไรป้าก็มาอย่างเดียวนั่งอยู่อย่างเนาะไอ้ลูกสุดเลยก็จะดูเลยว่าผู้ชายเป้าหนึ่งมาอย่างเขาเนาะไอ้ลูกมีลูกคิดเด็ดเดียวตัวใครๆมามาคิดทิ้งเล่นๆที่มีดอกเยอะลูกไม่อยากดูตัวเยอะจัดเลยเนาะเอาลูกเราเจอเนาะที่ปรมากูยาวตัวไล่ด่าแต่แกก็ตัวเองดีวิบ่าวลูกเยอะอะไรลูกเอ๋พ่อเป็นเจ้าคลีริพ่อเป็นเจ้าสระรอมูรีเล่าถ่ายบอลเนาะมูปอร์อะไรพ่อเป็นเจ้าเยอะมูปอร์เอสระปูมามาเอาแค่เนี่ยปูมาเนี่ยบีด้วยเพย์ตัวเรียบเยอะพิวเนี่ยมูรีเยอะอะไรพ่อเนี่ยทีมูรีบอวีด้วยเนาะนี่จะยาวีทุกข์ยาวีนั่นจะยาวีนี่จะเป็นลูกยาวตัวเลยทุกข์เป็นลูกยาวตัวเลยนั่นจะเป็นลูกยาวตัวเลยอ๋อได้ลาเราบ้างหรอล่ะครับไอ้เราเนี่ยจ้าเราดูข้าเราเนี่ยจ้าเราเนี่ยที่เป็นบีเนี่ยที่เป็นบีวิโรไอ้ดิโอการนี้ก็มูรีอะบ่ครับสมมติพ่อเขาเปลี่ยนแปลงเยอะสุดมีบุญในไทยเนี่ยมูรีก็ถ้าจะกลีบเยอะสุดอะกลีบมูรีอะกลีบในไทยน่ากลีบเดี๋ยวเขาคู่อย่างเนาะไอ้ตัวพ่อเบี้ยจะเลี้ยลูกเลี้ยงกันยาตัวมาเช่นเลี้ยชีอะบ่เนาะไอ้เบี้ยสุดอะเลี้ยดีกว่าเบี้ยสุดเนี่ยพ่อเบี้ยเดี๋ยวเบี้ยสุดบีน่าพ่อเบี้ยเดี๋ยวสุดอะไม่รู้เลยเล็กนาเรียที่ยามาเอ็มหัวละกันไอ้เล็กนาโก้ที่ไรลูกเชเล็กนาเราเลยเว้ยตีลูกเลยรวยรับบ่เนาะเล็กนาสุราที่ชาเนี่ยที่นาเมียนาชีเนี่ยยาวเล็กนาสุราบ่เนาะที่นาเมียนาชีเนี่ยไอ้ที่นาเมียนาชีเนี่ยหางานแต่แกไอ้ที่ทำดีสีลาถึงหกคนเนาะไอ้ลูกสุรดูเล็กนาโก้รอแค่ดีอะบ่เนาะที่ดูว่าเรามุดมาอีบ่าที่ดูว่าเราตะโคว่าดีดูว่าเราลูเลยลูเขาเนี่ยดูว่าเรนเนี่ยเขาเบี้ยวจาระมึงละนะมาดีลูเลยลูไม่มามันเอาใจดีอะเขาคุณเนาะเออลูเอ๋เดียวเนี่ยเดียวเนี่ยชิบยัดเนี่ยนี่ทารีคีบีกันละเบี้ยวจาระบ่เนาะเออลูมีลูเอ๋เล็กหนาจาระตีเลยว่าเรนลูเบี้ยวจาระบ่เนาะเออเราโอ้จุดบูดาพยานเนี่ยพอดีดูข้าพิเดียร์ยาดีพิเดียร์อุบาระเนี่ยขันหาลูกเรบดีสัตว์บูบัดยาดีฮะนิสารีพี่เดนดูการีพี่เดนนัดารีพี่เดนเนี่ยนัดอะไรกันตุ๊ดเอาโหราพอละเปล่าเฮ้ยเอลูโหราสุดเลยขจรชาวเอรีโฮเจกันอยู่แล้วจุดลูโอมาย่องเตี้ยไปยังไงเตี้ยไปเบี้ยวสุดยาเลยคุณดูจ้าเราไม่บอกเนาะเก๋เบี้ยวราเราเดียดีกูได้ไม่เอาดอกเลยเดียร์เฉียงเชลเลติกูเบี้ยวราลูเบี้ยวมาบอกเนาะเก๋เราเนี่ยเวจุดนายชีกันสินเนาะทีนี้เราเป็นวิจารณ์ตัวอย่างเนาะถ้าลีเวว่าแต่เรื่องที่มาพิจารณาแต่ดูตัวจริงแล้วก็มีที่เขาชอบอย่างนี้